ပင်လုံစာပေပြည်သက်များပေါင်းမင်္ဂလာပါရှင်ဒီနေ့မှလည်းပင်လုံစာပေကထုတ်ဝေတယ်ဆရာကြီးဥယျံအောင်နဲ့ဆရာကြီးဥကျော်မြင့်တို့ရေးသားတယ်ယောဂါဆိုအာဟာရနဲ့ကူစာစဉ်များနဲ့မိသားစုကျန်းမာရေးလက်ဆွဲပေါင်းချုပ်မှအကြောင်းအရာလေးတွေကိုဖတ်ပြပါမယ်ရှင်ဒီနေ့ဖတ်ပြမယ်ခေါင်းစဉ်ကတော့မိသားစုကျန်းမာရေးလက်ဆွဲထဲမှာလည်းပါတယ်ကလေးများကျန်းမာအောင်နေထိုင်နည်းဆိုတဲ့စာအုပ်ကလေးဖြစ်ပါတယ်ရှင်ဒီနေ့ကတော့ကလေးများကျမ်းမာအောင်နေထိုင်နည်းတဲ့ကနေတန်းစာပိုက်ကလေးကိုဖတ်ပြပါမယ်ရှင်။ကလေးများကျမ်းမာအောင်နေထိုင်နည်းအမျိုးသမီးကိုအာဘောဓာတ်ရေဓာတ်လွှမ်းမိုးတယ်။အမျိုးသားတွေမှာပထဝီဓာတ်မြေဓာတ်လွှမ်းမိုးပြီးကလေးငယ်တွေမှာကြတော့အာဘောအနုစာတလိဓာတ်လွှမ်းမိုးတယ်။ဒါကြောင့်မလို့ကလေးတိုင်းမှာကြောပူကောင်းဘူးမထဘူးတဲ့သူဆိုတာမရှိပါဘူး။စေကျန့်ရဲ့အာဂမယုတ်တိကတလိမ့်နှစ်မူအပူတေသောဓာတ်ရှင်သောဟုဆိုပြီးဖွင့်ဆိုထားပါတယ်။တလိမ့်ဆိုတာအာဘောဓာတ်သူကဘသူနဲ့ရှင်တယ်လဲဆိုရင်တေသောဓာတ်နဲ့ရှင်တယ်။ဒါကြောင့်မဖျားတဲ့ကလေးမရှိဘူး။ချွဲမကျက်တဲ့ကလေးမရှိဘူး။ဒါကြောင့်မို့ဘိန်းတော်စေပညာဘေးတစ္ဆာနေရအရာခွဲခြားတဲ့အခါကလေးအရွယ်ဟာတလိမ့်အရွယ်တလိမ့်ကြီးဆိုတယ်တလိမ့်ပြတန်းတယ်သူတဲ့ကြီးသွားရင်တီးကြီးအရွယ်တီးကြေပြတန်းတယ်သူတဲ့ကြီးသွားတယ်အရွယ်ကြတော့လေအရွယ်လေပြတန်းတယ်ခလေးဆိုတာမှကြားမမခွဲဘူးတလိပ်ကြီးဆိုတယ်တလိပ်ကိုဒေါသမဖြစ်အောင်ဓာတ်ဖြည့်နိုင်ရင်အဲ့ဒီခလေးဟာကြမ်းမာမယ်ခလေးတွေရဲ့တလိပ်တွေပြက်ပြဲသွားဖို့ရာမှာပွားတိုးလာတာဘာကြောင့်ဆိုတာကိုသိတဲ့တာပေါ့ခေအနေထားအရာကလေးတွေစားနေတဲ့အစာတွေကိုထုတ်ကြည့်ရင်မူကြိုကြောင်းကအစာအတန်းတက်တဲ့အထိအဲ့ဒီကလေးတွေအာလူးကျော်ငမုံကျော်အိုအီးရှိမစားဘူးတဲ့ကလေးဆိုတာမရှိဘူးအကျော်အလော်စားရင်တလိပ်တွေဖောက်ပြန်တယ်ပွားပြီးတော့လည်းဖောက်ပြန်နိုင်တယ်ခန့်ပြီးတော့လည်းဖောက်ပြန်နိုင်ပါတယ်တမမဖြစ်ဘူးပေါ့သူ့မူရင်အာယုဘေဒအစေးချမ်းမှာဆရနဲ့ကောပါအပွားနဲ့အခန်းအခန်းနဲ့အပွားမှာတမဖြစ်မှလို့ဆိုပါတယ်အပူငိမ့်ပါစေကျမ်းမာတယ်ဆိုတာအာဟာရတွေပြည့်ဖြိုးနေမှဆိုတာကြားဘူးတာပါပြည့်ဖြိုးလွန်းနေရင်စီးချိုခြင်းချိုသွားမှာပေါ့ငငယ်လေးနဲ့အဝလွန်သွားမှာပေါ့ကျမ်းမာတယ်ဆိုတာမျှကြည်ရနေရမှာပါတမဆိုတာမျှကြည်ပဲမျှကြည်ရဖို့အကျော်အလော်ဆိုတဲ့စားစရာမျိုးကိုရှောင်ရမှာမင်းကလေးကြိုက်ကြည့်တော့လေဒီရွယ်မှာချင်းငန်ဆက်တို့ရှူရှဲတို့ဆက်ရှိန်တို့ကိုစားနေကြတာအဲ့ဒီရွယ်တွေမှာအဲ့ဓာတွေကိုရှောင်ပြီးအပူကိုငိမ့်စေတဲ့ဖီချံငပြောသည်ပန်းသီးတို့လိုအသီးအနှံတွေကိုစားပါစေကြွေးပါကျင့်ပေးရင်ရပါတယ်ကြောင်းသွားရင်လည်းရေတံဘူးလေးထည့်ပေးပါရေကိုကအပူငိမ့်ပါတယ်မိဘကထည့်ပေးတဲ့ရေကိုတကယ်တောက်ရလားလို့စစ်ဖို့တော့လိုပါတယ်နေ့စဉ်စားတဲ့အစားအစာမှာတလိခန်းချင်းပွားချင်းမရှိအောင်တမဖြစ်အောင်မိမိသားငယ်သမီးငယ်ကိုစောင့်ရှောက်ပါလို့ဆရာကြီးရေးသားထားပါတယ်ရှင်။ဒါကတော့ကလေးများကျမ်းမာအောင်နေထိုင်နည်းတဲ့ကအဖွင့်စာမျက်နှာလေးတွေကိုဖတ်ပြခြင်းဖြစ်ပါတယ်။နောက်နေ့တွေမှာလည်းကလေးများအခန်းကဏ္ဍကိုဆက်လက်ဖတ်ပြမှာမို့လို့စောင့်မျှော်နားထောင်ကြပါအောင်လို့ပြောခြင်းပါတယ်ရှင်။အားလုံးပဲအစာဝအနာကင်းဘေးရာရှိကြပါစေရှင်။